ကောဇာတကရေ2023ရဲ့စစသုံးခုနှစ်တဘူရလဆန်တရက်2023ခုနှစ်ဖေဖော်ဝါရီလတရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောကုကျင်တရားနှင့်စိတ်괴ရာအကြောင်းတရားဒေသနာတော်ကုကျင်တရားနှင့်စိတ်괴ရာ ကိုကျင့်တရားဆိုတာအကျင့်သီလနဲ့ပြည့်စုံတဲ့အနေအထားတစ်ခုကိုရှင်းညွှန်ပြီးတော့ပြောတာကိုကျင့်သီလကောင်းမွန်တဲ့ပုဂ္ဂိုလ်တွေဟာရှေ့မှာမဟုတ်တာမလုပ်သလိုကိုယ်ရမှာလည်းပဲမဟုတ်တာလုပ်လို့မရှိကြဘူး ကိုကျင့်တရားကောင်းပြီဆိုလို့ရှင်ဤသည့်နေရာမှာပဲနေမဟုတ်တာလုပ်လို့မရှိကြတော့ဘူးသို့သောကိုကျင့်တရားဆိုတာလူတိုင်းတော့ကောင်းကြတာမဟုတ်ဘူးပေါ့ကိုကျင့်တရားကောင်းမှုဆိုတာအတော်ကြိုးစားရမှာဖြစ်ပါပုရုဇဉ်ရဲ့သဘာဝလျောက် ကိုကျင့်တရားနဲ့ပတ်သက်လာလို့ရှင်လူရှိသူရှိမှာတော့မကောင်းတာမလုံးဝညတော့လည်းပဲ၊ကွယ်ရမှာတော့မကောင်းတာလုံးလိလုံထားရှိကြတယ်ဆိုတာလောကကြီးမှာထင်ရှားနေတယ်။ယသောပြားရဲ့ခုံတော်တစ်ခုထဲမှာအရဟံဆိုတဲ့ခုံတော်ကပရမတ်ထူးခြားတယ်လို့ပြောမှာ လောကမှာလူကြီးလူကောင်းဆိုတဲ့ပုဂ္ဂိုလ်တွေတောင်စိတ်괴ရရရောက်လို့ရှင်လူမသိသူမသိအောင်မကောင်းတာတွေလုံးတတ်ကြတယ်ပေါ့။ယသောပြားမှာတော့စိတ်괴ရရမှာရောက်တော့လဲမကောင်းမှုအကုသို့ဆိုတာလုံးထားမရှိဘူး။တိတ်တိတ်ပုံမဟုတ်တာလုံးတဲ့အလုံလုံးဝမရှိလို့အရဟ စိတ်괴ရအရနိုင်တောင်မကောင်းတာမလုပ်ဘူးဆိုတဲ့ခုံပေါ့အဲ့တော့ဒီကောင်ကိုကြည့်မယ်ဆိုလို့ရှင်အမှန်ပုဂ္ဂိုလ်တွေကစိတ်괴ရရတွေ့ပြီဆိုရင်မကောင်းတာလုပ်လို့လုထာရှိတယ်ဆိုတာထင်ရှားတယ်ပေါ့အဲ့တော့ကိုကျင့်သီလနဲ့ပတ်သက်လာလို့ရှင် တကယ်သူတော်စင်နေကြတော့လောကမှာမကောင်းတာလုပ်ဖို့စိတ်괴ရဆိုတာမရှိဘူးလို့သတ်မှတ်ထားတာဖြစ်တယ်အဲ့လိုသတ်မှတ်ထားလို့ရှိရင်မကောင်းတာလုပ်ဖို့နေရာဆိုတာသူတို့မှမရှိကြဘူးစိတ်괴ရရဆိုတာသူတို့ရှာလို့မတွေ့ဘူးပေါ့ ကိုကျင်တရားပြည့်တရားတဲ့ပုဂ္ဂိုလ်တွေကတော့စိတ်괴ရရဆိုတဲ့နေရာမှာသွားလောက်ကြတယ်လူအများစုကစိတ်괴ရလို့ထင်ပြီးတော့မကောင်းမှုတွေကိုလုပ်ကြတယ်အဲ့ဒါနဲ့ပတ်သက်ပြီးအတွေးခေါ်တွေကမင်္ဂမုတ်လို့တာပေါ့ယသဗျာဟောတဲ့တရားတွေမှာဆိုရင်နတ္တိလောကေရဟောနာမ တော့ကမှာစိတ်괴ရဆိုတာမရှိပါဘူးတဲ့သို့သောလူတွေကစိတ်괴ရလို့ထင်တယ်စိတ်괴ရဆိုတာဘယ်သူမှမမြင်တဲ့နေရာဘယ်သူမှမရှိတဲ့နေရာကိုစိတ်괴ရလို့ပြောကြတာကိုတယောက်တည်းပဲတခြားပုဂ္ဂိုလ်ဘယ်သူမှမရှိဘူးဘယ်သူမှမမြင်နိုင်ဘူး ဘဝဝင်ခြင်းကကိုယ်ကိုမမြင်နိုင်ဘူးဆိုတဲ့နေရာမျိုးကိုစိတ်괴ရလို့ယူဆကြတယ်။ဒါမျိုးဆိုပြရတော့နတ္ထိလောကေရဟောနာမှာလောကမှာစိတ်괴ရရဆိုတာမရှိဘူးတဲ့။ဘုသူ့အတွက်လဲဆိုရင်ပါပကမ္မပကရုပ္ပတောမကောင်းတဲ့လှုပ်လှုပ်ခြင်းတဲ့ပုဂ္ဂိုလ်ဖို့စိတ်괴ရဆိုတာမရှိဘူး။ရသောအဖြင့်လူတွေဟာကောင်းတဲ့
अजय ने जरो दूसरे दूसरे में प्यादा जा रहा महोदय लो मगाऊने लो सोए ना कोई आमा पोंशु कोई शो लोले सीजा रहा हो मगामू आगू तो लोटा हाँ से कोई ऐसी रह लो तमाम बोगुरी अठे भी मैं पियासी तुरा गाने यारो मगाऊने लोगों लोफो से कोई ऐसा मशीबा वो मगाऊने लोगों लोटे बोगु हाँ तू को तू से कोई यालो ठेने भी मैं लो से कोई या महोफुस रागो प्यारा वेबसाइट नटी लोगी रहोना मा बाबा का मां पाकरों बेटो मगाऊं का उधर बिलो दे बोगो फुलोगा मासे को ऐसा मशीबूरे आजाओ मशीरा रों से अदादी पुरी दासा नादी यदि कह दिवा ना वा को ऐसे को यालो ठेने भी मेलो ऐडी नियमा को ची निरे मेलो निशुरा लूरे मारे महबू को लोटा हो मैं नहीं ने नदी सीधे को लोटा हो मैं नहीं ने नदी सीधे को पावन जी माँ को हम मैं अभी मैं को मैं नहीं ले पुकूसी ले ताजा मुझे कोई आश्रम महबू नासोमा बदुमा मशीव सोचां अदादे पुरिदा सानादी यदि कहाँ दिवा नावा को मोड़ा लोड़ा वो तीने रे लुटिया शीरे ऐना बदुले सो को कोराई मेर तुम्हाम दिवुलो रो शिकां शिमे ऐनी को लोड़ा को मदिवु सारा मशीव ताजामु अदादे पुरिदा सानादी मैं सही को यालो ठेमने ने कोलोटा कोराती ने रे अरे कोल कोदी ने जहाँ सही को यम हाउचे में अच्छे थे लो तेरो दुई कौने लगा मां सही को यम शीरो मकाम को आगे तो लोटे का मां सही को यार आमा पल्लो आ शंशा नहीं बु ये जी रे लो सोलो रे थे बे अच्छे थे ऐसा भी आये अरहान सोए कोनो हा लोगा लुधारे का सही कोई आया ट्वेलोशी मकाऊ ना लोटा जा दौले ये सब यागा ये सब यापो मकाऊ मुसरा दोंगा में पियूलो सही कोई आमा डाउ मकाऊ मु पियूरे सुरा मशीलो ठीक उन्नो यू यासी थरा ठी ईचेन कू यासी थरा ऐसा सही कोई आया को मकाऊ मु बल्लो फुसुरे पोगो मा ठेके कुछ दिया भी वाले बोगुलु स्वामी फिरे लोग अच्छी सेने बोगुलु भी आमा फिरे इन लोगों का लुधारी का लोग अच्छी सेने बोगु सुरा मेरे मास्या प्यारे हैं ना माता ने से को या याद देखा मगर मुझे तो मलूद हासी नहीं है चंने पुरुष ने ये रो लोगे मुझे मेरे मास्या रे मशीवुरो महो पुरुषे ने अलेवे अड़े को म्यो म्यें सिरे बगुरी अधिन्यां सिरे बगुरी आ सेगुया या मामा कामु मलोजावु सेजे आउंडीरे दूसरे दूसरे मामा कामना मलो दलु सेगुया माले वे मामा मलोजावु सिरे बगुरी आ पुरुषे ने ताईवाई ने माले सिरे अरे आपसे तो ये नो लोगा ताकेशन द्वारे लो ब्याम आपसे ऐरो गोगो लाउटियां कुछ नियार काम नले सुरा संता चिया मार्चे दे गोगो गो कुछ नियार लाउ खाई मार नले को हाब लाउ सिंजरे बगु फिर दले सुरा से गया या जाऊं दे कामा दूसरे दूसरे मामलो येरे लोमियो लो नहीं दला लो बी दला लो दला दूसरे दूसरे मामले ये रे लोग मियो कोई आजारो लोग दलालो कुकु संस्कृति बोलो रे कुसे कु कैखाची बोलो
Erago, the love we mandana satsura, ah, nazarema, doya nazam yama, pa shide. Tizalia, kujendia kaima wudre. Tondin yaga, so ma pide, sakalishinu, tisachinu. Kujendia dre. กูติงอันดาอยู่พี่รอยู่เปลี่ยนไหนเนี่ยนี่ถามอยู่อย่าชินไหนเนี่ยบ่ติงอันดาสุดาอยู่พี่กูเปลี่ยนมาก้องสุดาพี่เด็กแล้วก็ดูดีฮะกูไม่เปลี่ยนดีเลยเนี่ยดูก้องไม่เปลี่ยนไหนมาเสียมีบ่อะไรก็เปลี่ยนเนี่ยสุดาเสียมีบ่อะไรใช่มาก้อง ก้าวไหนต่อเลยเว้ยเสียไม่ว่าใช่มโหดเดียกามาเจนใจไอเดียเปลี่ยนไปแล้วโน้ตอะไรแต่ผมเราโก้กูเรียกตัวก้องพี่ไปสูรุษิงอะไรก็พูดมามโหดอะไรเราพูดเสกวยาสามสิบอะไรฮะก็ตีนี่ก็ว่ากูได้ขากูเชื่อเนี่ยมโหดอะไรเราพูดลุสเลย ที่เรียกว่าจะปฏิยาดีก็ยังไม่มาพี่ว่าชีนี่ไม่สวยกูเจนเดียกูตั้งนามพี่ว่ายาชีวิโรสิกวยายามาดองกูเจนเดียก้อมุเนปุกุมิวพิลานัยเราพูดเรื่องนี้นี่เนี่ยที่เส้นยาองค์เวจูดาเดนเนี่ยป่ะที่เส้นยาเอาไปจูดาเดนอาชาตอดาวันเด็กรักกันนักกันเส้นนี้ตาชาจี กูยังกูเจนเดียใครมาหมู่ฮะสิกวยาที่อ๋ออามาขันเจสีลากูสันตบีโรที่ชอบผู้ใครมาหมู่เลี้ยงหมู่ประเดี๋ยวมาเยี่ยชีเดียวที่ว่ามาเลี้ยงอะไรไม่สวยเปรัวยาวๆกูยังสิจะใครมาหมู่ฮะพิลามาไม่พิเศษ ที่ว่ามาเลี้ยงมูสุยน้ำมัวรีมาพิลาบุษะมันจะมาเข็นปารมีสุระกุลูเดมมุมยันเดลูกูจอมบิวบีร์ขอราดาพิเศษปารมีสุระปรมัตต์กัมมันปารมีนุสุดได้ยิมยันเดสิเนมาลูลุยาระยิมยันเดสิชีบีสุยยิมยันเดลูกูลูดอลาเอร่าปารมีพิลามา ก้าวเนี่ยเจนเซียดีกูกูเลี้ยงเองอยู่บีร์ก้าวเนี่ยเจนเซียดีกูกูยังเนี่ยมาดีสาวใจมาพี่เด็กสาดเดมวยมิวบีร์ดีสาวมาพี่เด็กยังสบายกันแต่มาเป็นเดียหัวเรียกมาไปเนี่ยไปเนี่ยหัวหัวรับพี่เด็กมาก้าวเนี่ยเจนเซียดีกูมาลุ่มยังเทนเดชอชอเมสังซีเอเม สาวสีอันนั้นเนี่ยแต่ดีเลยลูกบีร์ลูกบีร์เสวยนะเว้ยเลี้ยงมีอันเพี้ยชาบุชาวเจมุสระจูดายาเมย์มาเก่าเนี่ยไปกันนักขุบมาเก่าเนี่ยมาลูกพี่อ๋อจูดายาเมย์ลูกบีร์ด้วยเช่นเลยเราถ้าสมลูกพี่อยากจูดายาเมย์เก่าเนี่ยเป็นเด็กหลานด้วยเช่น ก้าวเนี่ยมุลพี่เอาจูดามะเดี๋ยวพี่ไปดูเช่นเนี่ยเจนี่ท่านลูกผู้จูดามาพี่เด้อถ้ากูไปตั้มมาวายมาแม่งกันเนี่ยจูบันอัตมุแต่เนี่ยพี่ตั้มบ้าปัจจานะตั้มมาปัจจานะแม่งกันเนาะจูบันอัตมุสุระแล้วกูตั้มมาปัจจานะลูกขอเลยแม่งกันเนี่ยจูบันอัตมุเนี่ย อากูตัวเดียวเพี้ยชาลูกกูตัวเดียร์อีพี่ป้องจูดาจินพินตัวเราก็ไม่ใช่กูอยากอยู่ไหนนะป้องเอรุลูกมโหลูสิลูเรียจินเซียดีฮะมีอะไรไม่มีตอนนั้นมาชูสเวดลูอันนี้เจริฮะชุลุมยาอ๋อสเวตินนี่ได้เด็กเอรุลูสเวตินยี่นี่อ๋อจูดาอัตุจามาพี่เด็ก
ဒီလာဝိမန္တနာဆိုရက်စတ္တမကိုကျင့်တရားကိုစံတတ်တဲ့ဆက်လန်းလေးတပုတ်ဖြစ်တယ်ပေါ့ကိုကျင့်တရားကိုဘလောက်ကောင်းတယ်လဲဆိုတာစံတတ်တာဒီဇလန်းဖြစ်ပေါ်လာပုံကတော့မြတ်စွာဘုရားကတော်ဒီမြို့ စေရွန်เจ้าမှာသရရင်တော်နေတဲ့အချိန်မြတ်စွာဘုရားကစေရွန်เจ้าမှာသရရင်တော်နေရဲ့ရှိနေတဲ့အချိန်မှာမြတ်စွာဘုရားနဲ့အတူတကွာစေရွန်เจ้าမှာနေထိုင်ကြတဲ့ရဟန်း900ဟာတရားအားထုတ်နေတဲ့တရားအားထုတ်ဖို့ကြိုးစားနေတဲ့ရဟန်းတွေပဲဖြစ်နေကြတာ ရတောင်းကောင်းရန်ကာလမှာကာမဝိတ္တလို့ခေါ်တဲ့ကာမဂုဏ်အယုံခံစားလို့တဲ့စိတ်တွေဖြစ်ပေါ်နေကြတယ်။ဘာကြောင့်လို့ဆိုရင်မြတ်စွာဘုရားလက်ထက်ကလူငယ်လူရွယ်တွေသာသနာပေါင်းဝင်လာကြတယ်။တချို့လဲမိသားစုအိမ်နောက်နေကိုစွန့်ပြီးတော့သာသနာပေါင်းဝင်ကြတာဖြစ်တယ်။အဲ့လိုဝင်လာတဲ့ပုဂ္ဂိုလ်တွေဟာ ကမ္မဝိတ္တလို့ဆိုတာလူ့ဘဝတုန်းကကြုံတွေ့တွေကိုကြုံတွေ့တာတွေကိုပြန်ပြီးတတိယပြီးတော့တွေးမိနေကြတဲ့ပုဂ္ဂိုလ်တွေလွမ်းဆွတ်နေကြတဲ့ပုဂ္ဂိုလ်တွေစေရွန်เจ้าကတန်ဃာတွေထဲမှာဒါတွေရှိလာတယ်တချို့လဲလူ့ဘဝကိုအားကြပြီးတော့စိတ်ကူးရင်နာတွေဖြစ်လာတယ်မြတ်စွာဘုရားကယဟန်တန်ဃာတွေကိုစောင့်ရှောက်တဲ့အနေနဲ့ ဆောင့်ချနေတာဘလို့ထိဆောင့်ကြည့်တော့ဆိုရင်ဥပမာပေးထားတာရလုံးတစ်လုံးနဲ့ရှိတဲ့ပုဂ္ဂိုလ်မျက်စိတစ်လုံးသာရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီမျက်စိလေးကောင်းတဲ့မျက်စိလေးပြတ်မသွားအောင်ထိန်းသိမ်းဆောင့်ရှောက်သလိုတဲ့သာသမီတူတဲ့ရှိတဲ့ပုဂ္ဂိုလ်ကလည်းဒီသာသမီလေးတူကိုပဲထိန်းသိမ်းဆောင့်ရှောက်သလို အမြဲတမ်းတတိထားပြီးတော့ရှင်အန်းနေကိုမြတ်စွာဘုရားကြည့်တယ်။တရားနှလုံးသွင်းကြရလား။ကောင်းတဲ့စိတ်တွေစင်စဲမပြတ်ဖြစ်ရလား။မကောင်းတဲ့အကုသိုလ်စိတ်တွေဝင်သလားဆိုတာကိုညပိုင်းမှာလဲတိဗတ်စကုနဲ့ကြည့်တော်မူတာဖြစ်တယ်။အဲ့လိုကြည့်တဲ့အချိန်မှာခုနကရဟန်းတော်တွေအချို့ဟာ လူဘွားကိုပြန်လည်ပြီးတော့တွေ့တော်ပြီးစိတ်ကူးရင်ရတယ်သို့မဟုတ်ကျုံတွေ့ရတဲ့သူတို့ဘွားတွေကိုပြန်လည်တန်းတားနေတာတွေတွေ့တဲ့အခါမှာမြတ်စွာဘုရားကရှေအနန္ဒာကိုခေါ်ပြီးတော့အနန္ဒာစေရွန်ကျောင်းထဲမှာနေတဲ့ကိုယ်တော်တွေအားလုံးကိုကန္နာဂူရီကျောင်းဘဝမှာနေရခင်းပြီးတော့အဲ့ဒီကန္နာဂူရီကျောင်းဘဝမှာ စီဝေးဖို့ခေါ်လိုက်ဆိုပြီးတော့မြတ်စွာဘုရားစောရိတ်တန်ဃာတွေကိုခေါ်လိုက်တာခေါ်လိုက်တော့တန်ဃာတွေကမြတ်စွာဘုရားစီရောက်လာကြအလုံးစုဝေးမိတဲ့အခါမှာဘာဟောတော့ဆိုပပကရဏီရဟောနာမနတ္ထိရှင်းပညာရှိတွေကတော့တဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့ပညာရှင်တွေဟာမဟုတ်တာလို့ဖို့အတွက် စိတ်괴ရရမရှိဘူးဆိုပြီးတော့သူတို့ဟာမကောင်းဘူးမလုံးမိအောင်ရှောင်ကြတယ်ဆိုတဲ့ရှေးကသူ့တော်စင်တို့ရဲ့ကျင့်ထုံးလေးတစ်ခုကိုမြတ်စွာဘုရားကရှင်းပြတာဖြစ်တယ်ဟောပြတာဖြစ်တယ်ဒါဘုရားသင်္ကန်းစာယူဖို့အတွက်ငါတို့ကဘယ်သူမှမသိဘူးအားလုံးဒါစိတ်괴ရဖြစ်နေတယ်ငါတွေးတာဘယ်သူမှမသိဘူးငါလုံးတာလည်းဘယ်သူမှမသိဘူးဆိုတဲ့ စိတ်မမွေးပဲနဲ့စိတ်괴ရသည်ပင်နဲ့စိတ်괴တဲ့အရာမဟုတ်ဘူးမကောင်းဘူးအာဟုသို့လို့ဖို့စိတ်괴ရဆိုတာမရှိဘူးဆိုတာကိုပြသတဲ့အနေနဲ့မြတ်စွာဘုရားကဆလံတစ်ပုဒ်ကိုယန်းနေကိုဆုံးမဩဝါဒပေးတဲ့အနေနဲ့ဟောကြားခဲ့တာဖြစ်တယ်ပေါ့တခုသောဘုရားမှာဖရာလောက်ဟာ ပရဏတိမြို့
ဖြစ်မနာလူမျိုးတွေမှာသွားပြီးတော့ဖြစ်တယ်အဲ့တော့ဖြစ်မနာလူမျိုးဖြစ်တဲ့အခါကျတော့အဲ့ဒီဘာရဏတိပြီးမှလည်းပဲလူငယ်လူရွယ်တွေကိုပညာသင်ပေးတဲ့ထိတာပါမောက္ခဆိုတဲ့ဆရာရှိတယ်ထိတာပါမောက္ခဆိုတာဘေရကလာလာအဲ့ရနေမျက်နာရဲ့ဆရာကြီးဆိုတဲ့အဓိပ္ပာယ်ပေါ့နော် အရန်လေးမျက်နာမှာလာတဲ့ပညာလိုလားတဲ့ပုဂ္ဂိုလ်ရဲ့အကြီးကဲလို့ဒီစကလုံးကိုယူပြီးတော့အခုတက်သူတွေဘာတွေမှပါမောက္ခဆိုခံတာလေးရှိတာရှေးတုန်းကထိတာပါမောက္ခအဲ့ဒီဆရာစီအရှင်းတော်တောင်မြောက်အယတ္တိသနေလေးရက်ကနေပြီးတော့တပည့်တွေပညာလာသင်ကြလို့ လေလေးရက်ကပညာလာသင်ရတဲ့ဆရာသမားကိုထိတာပါမောက္ခလို့ခေါ်တယ်ရှေးကအဲ့တော့များသောအားဖြင့်တက္ကသိုလ်ပြီးမှထိတာပါမောက္ခဆရာဆိုတာရှိတယ်အဲ့ဒီတက္ကသိုလ်ဆိုတာမြို့ရဲ့နာမည်ပဲအဲ့တုန်းကခဏိခေတ်မှာတော့အဲ့ဒီ957ရဲ့အသုံးနှုန်းကိုလိုက်ပြီးတော့ တက္ကသိုလ်တက္ကသိုလ်ဆိုတဲ့နာမည်တွေသုံးလာကြတာဖြစ်တယ်နော်အင်္ဂလိပ်လို University ဆိုတဲ့ပြန်တဲ့စကားတွေတက္ကသိုလ်တက္ကသိုလ်လို့သုံးလာကြတယ်အဲ97ရဲ့မြန်မာနိုင်ငံမှာဩဇာတက်ရောက်မှုလို့ဆိုရမှာဖြစ်တယ်ပညာမျိုးစုံသင်တဲ့တရားကိုတက္ကသိုလ်လို့ခေါ်တာ တကယ်လို့ဆိုတာမျိုးရဲ့နာမည်အခုဒီဇာလမ်းမှာတော့ဗာရဏသီမျိုးမှာထိတာပါမောက္ခဆရာကြီးရှိတယ်ဆိုတော့ဗာရဏသီမျိုးမှာလည်းပဲသူတို့ပညာသင်ကြပေးတဲ့ဆရာရှိတယ်လို့ဗာရဏသီမျိုးကထိတာပါမောက္ခဆရာထံမှာသူတို့ပညာသင်နေကြတယ်အဲ့လိုပညာသင်တဲ့အချိန်မှာဖရာလောင်းနေဆိုတာ ကျိုးစားအားထုတ်မှုနဲ့အသိဉာဏ်ထက်မြက်မှုမှာသူများတဲ့တားတယ်။ဘာလို့တားတာတော့ဆိုတော့သူတို့ကပေကိစ္စပဲဖြစ်ဖြစ်လုံလောက်ဝိရိယသူများတဲ့တားတယ်သူများတဲ့ဆန္ဒရှိတယ်ဆန္ဒကြီးတယ်ဝိရိယကြီးတယ်အဲ့ဒါကြောင့်မို့တားတယ်လို့ပြောတာနော်အဲ့တော့တားတဲ့ပုဂ္ဂိုလ်ကခဏိခေတ်မှလည်းရှိတာပဲပေကိစ္စပဲဖြစ်ဖြစ်ဥစည်းဆောင်ရွက်ပြီးလုပ်ကြတဲ့ပုဂ္ဂိုလ်တွေရှိတယ်နော်နောက်လိုက်
तो कौन सा उन लोग डेटे पकूरी पो और फिर लोगों का ले ऐ मा तू अ पियान देने चावना गाया रे मा तू बावें पिये ऐ चावना गाया रे मा तू अ सेया ये लेटा ओनी ने पियान दें जाने ठेठे में में चूजा रे पियान ये चूजा आठों ऐ सेया जी मा अरे याद है तमी भी उठे याद शीने रहा से आसंजा रे तमी शीन सुरा अरे मलेंगे इन्हों ये दाचा भी वो संधारी संधारा शीजा रहा ना इन्हीं अन्यंगा मासूए पूवीरो ठीक है सारे या सीमान्या रे तामो इन्हीं कनेके तो ये डले डोंडा से ना या सुलोशे तायो जाली मुहिरे पुकुआ ऐसे जीवे से पूजियाम शिव तमी मिंगलीरी मुहिरारे बीबारी यारो एम डामा तो रोहा से पूजियारी पिचार से पूजियाम पिचार अगुरा दीदा बामोखा से आजिया तमी ले दिया उसीरो ठी तमी ले इनो ये ना छापे वो तुमा लुईवे यारों माफ़ चेते को ये याद लावी सो लुईवे यार तुम्हारे भी चौनारी आया डांसी ने ऐसे में उसी कांसों लोग ने लेटा उठे भी थी पियान डोरे ने भी थी शीर तो पियान डोरे कुछ इंडिया कौन मार कौन ताजा वो कुछ इंडिया कौन है बुकु
ကျွေး ချေဖို့ ဆရာကြီးက စိတ်ကူးရတယ် စိတ်ကူးရတယ် သူစိတ်ထဲမှာ အကျင့်သီလကောင်းတဲ့ပုဂ္ဂိုလ် စရိတ္တကောင်းတဲ့ပုဂ္ဂိုလ်ကို ငါသမီးနဲ့လက်ထပ်ပေးမယ်ဆိုပြီးရှိရွက်ချက်နဲ့ဆရာကြီးကတပည့်တွေကိုခေါ်လိုက်တယ်ခေါ်ပြီးတော့ကြွကြောပြောတယ်ငါတပည့်တို့တဲ့ငါသမီးကလည်းအရွယ်ရောက်နေပြီတဲ့ငါသမီးကိုအိမ်တော်ရဲ့သားချပေးခြင်းဝိဝါဟလို့ခေါ်တယ်ပြီးပါတွေကသုံးရင်ဝိဝါဟလို့သုံးရတယ် ဒီသမီးရှင်ဘက်ကပြောတာဝိဝါဟအိနောက်ဘက်သားရဲ့ရှင်ဘက်ကပြောရင်အာဝါဟအဲ့ဒါလည်းမှားအောင်သုံးဖို့လိုတယ်ပေါ့နော်ဒါပမာပြေမှာလည်းဒီစကားလုံးကသုံးတာဒါပေမဲ့ခုတော့နည်းနည်းသုံးနေလာတော့မသိဘူးအာဝါဟဝိဝါဟမင်္ဂလာဆိုတာလေအာဝါဟနဲ့ဝိဝါဟဒါအပါဠိတကားလေး ခဏိမှာတော့ထိမြန်ထိမြန်လက်ထက်တယ်လို့သုံးတာပဲများတယ်ထင်ပါရဲ့အာဝဟဝိဝဟဆိုတာသိပြီတော့မသုံးကြဘူးအဲ့တော့အဓိပ္ပာယ်ကဘာလို့ဆိုရင်အာဝဟဆိုတာယောက်ျားလေးဘက်ကမိဘတွေကအမျိုးသမီးကိုလာပြီးတော့သမီးရှင်ထံကသမီးကိုလာယူသွားတာခေါ်သွားတာကိုအာဝဟလို့ခေါ်တယ် သမီးရှင်ကနေပြီးတော့သူတို့သားလောင်းစီကိုပို့ပေးတာကြတော့ဝိဝါဟလို့ခေါ်တယ်သူတို့စီမှာထုံးစံကယောက်ျားလေးကအမျိုးသမီးအိမ်လိုက်တာမရှိဘူးအမျိုးသမီးကပဲယောက်ျားလေးအိမ်လိုက်ရမှာဒါအိန္ဒိယထုံးစံနော်အာဝဟဝိဝါနှစ်ခုစလုံးဟာသူတို့သားဘက်ကနေပြီးသူတို့သမီးကိုလာခေါ်တာအာဝဟ သူတို့သမီးဘက်ကသူတို့သားအိမ်ကိုပို့ဆောင်ပေးတာဝိဝါဟအဲ့တော့ဒီလိသဘောမခဆရာကြီးကသူသမီးကိုသူတို့သားအိမ်ကိုပို့ပေးရအဲ့ဒီပို့ပေးတဲ့မင်္ဂလာလက်ထပ်ပွဲကိုသူလုပ်ဖို့စဉ်းစားတာအဲ့တပည့်တွေကပြောတယ်ငါသမီးရွယ်ရောက်လို့အိမ်တော်ပဲစီငါပို့ပေးဖို့စီမံရလိမ့်မယ် အဲ့တော့အဲ့လိုပို့ပေးတဲ့အခါမှာသူတို့သမီးတွေအတွက်ဟောစာဆင်ပုလိုအပ်တယ်ပေါ့လေဝလစာယရနာပစ္စည်းတွေရဖို့တင့်တယ်ရှားရမှာဖြစ်တယ်ဒီတိုင်းလက်ပလာသွားလို့မဖြစ်ဘူးထိုက်တဲ့နေယရနာတွေဆင်မြန်းပြီးတော့ငါသမီးကို အိမ်တော်ဘက်ထံကပို့ဖို့ရှိတယ်မင်းတို့ကိုဆွေမျိုးကိုမိဘအိမ်ကိုသွားပြီးတော့ဘယ်သူမှမသိအောင်လက်ဝတ်လက်စားအဝတ်တန်းစားတွေကိုတိတ်တဆိတ်ရှူပြီးတော့ငါ့ကိုပေးကြလို့ဆိုပြီးတော့သူသမီးပေးစားမလို့ဆိုပြီးကျောင်းသားတွေကိုအဲ့လိုခိုင်းတာနော် ဘယ်သူမှမမြင်စေရဘူးဘယ်သူမှမမြင်အောင်တိတ်တိတ်ရှူဆောင်ပြီးတော့ငါစီကိုပေးကြအဲ့တယောက်ယောက်မြင်တဲ့ဟာမျိုးဆိုရင်တော့ဒါမယူဘူးဘယ်သူမှမမြင်အောင်တိတ်တိတ်ယူလာတဲ့ပစ္စည်းမျိုးကိုငါလက်ခံမယ်ဆိုတာဆရာကြီးကတပည့်တွေကိုမာတယ်မာတော့တပည့်တွေကလည်းဆရာကြီးပြောတဲ့အတိုင်းလုပ်ကြတယ်ပေါ့ ကောင်းပါပြီဆိုပြီးတော့တပည့်တွေကအိမ်ပြန်သွားကြပြီးတော့အိမ်ကမိဘတွေဆွေမျိုးတွေညီကောင်မောင်တွေမမြင်တဲ့အချိန်မှာအဝတ်အစားတို့လက်ဝတ်တစားတို့တိတ်တဆိတ်ခိုးပြီးတော့ယူလာကြတယ်တိတ်တဆိတ်ခိုးယူလာတယ် ခွေးလာပြီးတော့ဆရာကြီးကိုပေးကြတယ်ပေါ့ဆရာကြီးကလာပြီးနာမည်နဲ့ပစ္စည်းနဲ့တရားစင်းမှတ်ပြီးတော့သိမ်းထားလိုက်တယ်အဲ့ဒီမဲ့
Jangan dorang ni ni, lu kopi lu yula biru, beja lah. Tu ye jadi apa beja? Tapi lu, tapi ciri tu, letak saya lalu ni le, tapi ada saya jadi kain ni ada. Bahama tu yang doa biru, susah nak melaku. Awak salah biru, lewat dah salah biru, saya jadi bahama mampi bene. Tu ada di dalam ni. Kalau saya jadi tu, biar. Nampi mian ro pama, bayu la halus. Hobar saya. Tapi lo mian bayu la orang tu so. Saya agak biar ni. Paduuma mian geng yula le pesiwe lekam ni. Tidak lama melu saya marah. Jono sih cema, sih gaya soal jono memimu. Biar. Sih gaya soal memimu. Tidak sih betul mana mesti le. Nia soal jono, mesti memimu. Tanya mu, tu sih cema lo, gaya malu pun tak kuma, gaya lo mesti memu soal jono. Saya juga belajar. Atau belajar niu, macam mana cara barang so. Nanti lagi rohana ma papa kama pakok betul. Mau dah lupa dua loga ma segaya sura masih bau saya. Padahal di wana Buddha di. Doa mesti si, ema mesti si. Insaun nadi, dosaun nadi, kuzaun nadi. Kau memihara terwari. Laga masih ni jaro, terus kami mawer. Kau tidak lalu, terus kami mawer. Eh lu, nadi mian aku we, tambalo menjadi roh. Kau bawa cuma aku, cini de, yang lalu ni siapa ni? Balai mara buku ada, kalau dah betul mah beti ulu teni deh. Allah, kalau kami yang mahweh deh, ku apa yang mahweh metru apa yang nyalih meh deh. Era gue, sebenarnya masih deh buku dia ada, dah seni yang lu tengok teni meh deh. Cenau ni ne biawa mesuhin, ahang rahon dapat dami. Cenau ni ne. Tidak sih sura ha, sih kaya sura jenuh, lama memilih bule, sih kaya ya sura berapa memilih bule. Tanya wabi nawe jadi, berdua masih sura le, berdua masih de ni ya ya sura le, jenuh memilih bule, jenuh syaji lah memilih, berdua memilih de ni ya tanya, berdua masih de ni ya sura masih bule. Jadi enyan apa dami? Eko dwalu, ko niraniya, dachalu, paduwa ma, maduya ve menu, ato nya hodi tamaya, eri niya, chanoushi nira ve. Swadu, khane ma, ko diyaute nira, paduwa mishivu, hode, tamal lukaro masinahu, paduwa mishivu, ngalochi anlo menu, tingon tenle menu, eri ma, chanoushi nira li, paduwa mishiram hofu, tajamolo, empty place, no. Empty room, paham masih dia ni asal masih urut tu. Kursi ni ragu atas, paham masih dia ni am hafu le kursi ni le. Paduwa masih usul kodi ni le, tahu solo le pon, no. Kau mau dah kodi ni ragu segway am hafu lu piar. Kau dia udah ni ramu, paduwa memilih mulu tengah tengah ni mana, paduwa memilih kau mana pon. Kau memilih insan nadi, dosa nadi, cangsa nadi, tiada hari yang lain ni. Enam ini masih usul dong, kalau dah kau di ni deh, kalau dah kau mien ni deh. Tanya mu tu ye ni mah, saya juga biar apa, tu mah memilih awal juga lu biar apa, tu mah surat tema, cenderung apa, cenderung memilih awal juga mah memilih. Kalau lu kau yang mien ni deh ni. Paduma memilih orang yubus atau logajuan apa sih?
Paduma mati yang lupa sura, kodi ni de. Ada lu, di tepe cizong, saya letak kan ni biro, saya jiwu di lu simpia. Saya jiwu simpia dek kajar. Saya jiwu tu biara sura, tu ye tu do, susah pun ni lu cibiro. Cina deh saya aja. Cina biro. Ngadu bi, ngah ema, ngadu bi enau cahu, pisau sah masih dah mau bau dek. Ngah ema pisau si bale. Hoda mo, tuh eri pinya tinja pini deh saya aji be. Aduh ema. Si media semua ada karo, wujudnya lama siapa deh. Tapi menu, ngadem ini pizza bu buku ha, kucing dia kau ne buku sepuluh. Kucing dia kau ne buku, loga jima, kucing dia kau ne buku ne, ino ya dah capi jenu, menu cawanari gua ngah. Sungguhnya dah sedih dek. Ayo, nanti mihah minat dosong me. Tuh juga lah. Pama juga beri dek bi. Pama engan ni biro. Lewat dana kubi lo juga lara dek bi. Mihah jenazah dia kau ne. Kujen dia kau ne. Taja mu minat betorin tu subiro. Tapi aku. Sendaza api was sembiro, itu biji ni letak belai. Oh, itu biji ni letak belai biro. Kena dengar, ini doa biro tiada si. Lewat dasa, seran api siri, lewat dasa siri, kula de, itu biji jangan hari guru, tu macam hari day. Kau minu, ini minu, piangu doa jahat hari sebiro, kau piang belai de. Saya juga sangat tahu, perlu kau jadi akang kan leh so sangat. Oh, erat saya juga demi itu, mian down dah biro. Engah lewat dah dah, jangan apa sih di koyu lagi jare, kau jadi apa jare? Jauh nak demi dia, saya juga demi itu lalu sosong doa jare, kau jadi akang ni penyiasi. Adui kau kau ne, kucing dia kau ne, tapi dia utar he. Kucing dia kau cium biro, saya jitu biro. Enau berpi, yece kau ni jatuh he. Terus solu he, boleh jalan. Rari jalan he, ni cuka lo, tali hubio lah he. Tahu tu nanti jatuh he, tu boleh. Eri mah. Yasa biaya, di selang itu hobi lo, pisau bi, yasa biaya hajar aro barang tu. Dosa sosa, dosa sosa, nan dosa, tu ka wati do. Wisosa, aduwa ti losa, ti dhamma sahumatika. Ami nama liri pola, potare. Lu caya. Jauh na caya, engah bersih kubi lo jual ada jauh na caya. Tiaw ka dosa sah, tiaw ka dosa sah, tiaw ka nanda le, tiaw ka tuha utikar, tiaw ka wesa, tiaw ka aduwa tilado. Terus nama itu, topo biro, tejama sahumatika. Terus ha. Sehari demi siang lusa ini, kucing dia aku sungguh kehilangan bukuri fikir. Aduh, kucing dia aku sungguh bukuri fikir. Kau negara cengang ni aku sungguh jah. Tersebut aku yang lalu yang kucing dia pergi ada. Tidak masuk matikah.
เราโลกาลุเรียตะคุกุยาลุหมู่เนี่ยกูเจเนียเอาส่งไปจ่าเลยเอลเวรกูไปไล่จ่าเลยกูเยกูเจเนียกูเอลเวรกูส่งลงไล่จ่าเลยบ่เนาะตัวเราเลยเวลุรีไล่น่ะจินตัวมาเมกูเจเนียดิกูส่งลงไล่จ่าเลยเปียมโนสะ กัตถังสหิตัพพธรรมนะปาระกุเปมโนสะกัตถังสหิตัพพธรรมนะปาระกุสะโกจินเตียะเนี่ยปะทะပြီးတော့စဉ်းစားဉာဏ်ရှိပြီးကျိုးစားအားထုတ်လို့ထုတ်တဲ့ចောင်းသားအခြေဆုံးမြင့်မြတ်တဲ့ចောင်းသားကတော့တဲ့ ကိုချင်းတရားကိုသူဆရာကြီးတပည့်ကိုရလို့ရေးအတွက်နဲ့ကိုချင်းတရားကိုသူမအပြတ်မခံကိုချင်းတရားကိုမဆွန့်လို့ဘူးလို့ဆိုတော့ရောဓမ္မမနုပါလေတီကိုချင်းတရားကိုသူထိမ့်သိမ့်နိုင်တယ်ကိုချင်းတရားကိုဘာနဲ့မှမလဲဘူးလို့ဆိုလို့အဲ့တော့လောကလူတွေကကိုချင်းတရားနဲ့ငွေဆိုရင် ငွေနောက်လိုက်လိုက်တယ်ကိုကျင်တရားကိုဖယ်လိုက်ပြီးတော့ငွေနောက်လိုက်တယ်ကိုကျင်တရားနဲ့ယာတုဆိုရင်လည်းယာတုနောက်လိုက်တာကိုကျင်တရားနဲ့အခွင့်အရေးဆိုရင်လည်းအခွင့်အရေးနောက်လိုက်တယ်ကိုရှိတဲ့ကိုကျင်တရားကိုအလွယ်တကူဆွန့်လွတ်ပြီးတော့တတလောရရှိလာနိုင်တဲ့ငွေကြေးတနာအတွက်ဖြစ်စေ ကြောက်ကြမှုအတွက်ဖြစ်စေခွင့်ရေးအတွက်ဖြစ်စေအဲ့ဒါတွေအတွက်သူတွေကလိုက်ပြီးတော့လုံနေရှိကြတယ်တဲ့ဒါလောကရဲ့သဘောပါဒီတိမသစ္စာနိကမောကိုကျင့်တရားနဲ့ပတ်သက်ပြီးတော့အခိုင်အမာစိတ်သက်ခိုင်မာတဲ့ပုဂ္ဂိုလ်လုံလောက်ဝီရရှိတဲ့ပုဂ္ဂိုလ် ကိုကိုကျင့်တရားကိုတန်ဖိုးထားတဲ့တည်ကြည်ခိုင်မာတဲ့ပုံကိုမျိုးထိတိမှာသီလကိုဆောင်ထိုင်တဲ့နေရာမှာကျူပန်အထုတ်တယ်ကိုကျင့်တရားကိုတန်ဖိုးထားတယ်ကိုကျင့်တရားနဲ့ပတ်သက်တဲ့ခိုင်မာတယ်ဆိုတဲ့အဲ့ဒီပုံကိုမျိုးသစ္စာနေကမော တကယ်ကိုတဘာဝအစိတ်မှန်ဖြစ်တဲ့ကိုချင်းတရားကိုသာလဲကြိုးစားအထုတ်တဲ့ပုဂ္ဂိုလ်မျိုးအဲ့တော့ကိုယ့်ရဲ့အကျင့်စရိုက်ကိုဘာနဲ့မှမလဲဘူးလို့ဆိုလို့ကိုယ့်ရဲ့ကိုချင်းတရားကိုဘာနဲ့မှမလဲဘူးဝေကျေးနေလည်းမလဲဘူးယာတူးနေလည်းမလဲဘူးကြော်စောမှုနေလည်းမလဲဘူး ဘာနဲ့မှမလဲတဲ့ပုဂ္ဂိုလ်မျိုးအဲ့လိုခိုင်မာတဲ့ပုဂ္ဂိုလ်မျိုးဟာတဲ့ဘာလို့တလဲဆိုရင်ဓမ္မကိုသာလဲအခိုင်အမာကိုယ်ရင်ထဲမှာခိုင်မြဲအောင်ထိမ့်ထိဆော့ဆော့တဲ့ရသော်ပြားကဒါကိုဖြစ်ဆက်ပြီးတော့ဟောလိုက်တဲ့စကားပဲခုနကတော့ ကောင်းဆောင်လုပ်တဲ့မကောင်းမှုအကုသိုလ်စိတ်괴ရမှာမလုပ်တဲ့အကြီးဆုံးကြောင့်ကနတ်တိလောကေရဟောနာမပပကမ္မပကုပတောပန္တာတိဝနာဘူဒာတိတံပါလောမဉ္ဇတိသနောမဉ္ဇတိရဟောမကောင်းမှုလုပ်တဲ့ပုဂ္ဂိုလ်လောကမှာစိတ်괴ရမရှိဘူးတဲ့ကိုယ်ပါဝင်ခြင်းကနတ်တွေကကိုယ်မြင်နိုင်တယ်တဲ့ဒါပေမဲ့လို့စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဒါကိုစိတ်괴ရလို့ထင်နေတာတဲ့ သူအနေနဲ့ကတော့အာရဟောနဗ္ဗတမိစိတ်괴ရဆိုတာသူမမြင်ပါဘူး။သုံးညာဝပိနာနဝိသတိ။ဘယ်သူမှမရှိတဲ့နေရာဆိုတာလည်းမရှိပါဘူးတဲ့။ကိုယ်ကနေဘယ်သူ့ကိုမှမတွေ့ရပေမဲ့ကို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 ယ်တိုင်ရှိနေသည့်အတွက်ကြောင့်စိတ်괴ရမဟုတ်ပါဘူးသူ။ဒါသူ့အတွေ့ရအဲ့လိုတွေ့ပြီးမကောင်းမှုအကုသိုလ်ရှောင်နေ။ဆိုတော့ဆိုလိုရင်းကတော့
ပါကိစ္စနဲ့မှာမဆုံးလို့တဲ့အနေထားမျိုးရသော်ပြာတုံတင်ဆုံးမပေးတာလားဖြစ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့တွေလည်းကိုကျင်တော်ရတဲ့ကိုကျင်တရားရဲ့တံမိုးကိုထားပြီးတော့ဘယ်အရာနဲ့မှမလဲပဲနဲ့ကိုကျင်တရားပေါ်မှာအခိုင်အမာရပ်တည်ဘူးလေးကျင်ကြရမှာဖြစ်တယ်လေးကျင်ရမယ်ကိုယ့်ရဲ့ကိုကျင်တရားတွေကိုတံမိုးထားလို့ စိတ်괴ရမှာမကောင်းမှုအကုသို့ကိုလုံးမယ်ဆိုရင်ကိုယ်ကိုယ်တိုင်မြင်နေတဲ့စိတ်괴ရဆိုတာမဟုတ်ဘူးကိုယ့်ကိုယ်မြင်တယ်ကိုယ့်ကိုယ်ရှက်တယ်ဆိုတဲ့အသိစိတ်ဓာတ်တွေနဲ့မကောင်းမှုအကုသို့မလုံးမိအောင်ထိမ့်သိမ်းဆောင်ရှောက်ကြရမှာဖြစ်တယ်လို့ဒီသီလဝိပဿနာစကတိသင်္ကန်းစာကိုပြီးတာပဲဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားကစာရကတိသနာတွေဟောပြီးတဲ့အခါမှာ အမြဲတမ်းသစ္စာ၄ပါးနဲ့ဒီကုန်းချုပ်တာဖြစ်တယ်သစ္စာ၄ပါးဆိုတာကိုရတာတဲ့ဘဝဟာဒုက္ခသစ္စာပဲအဲ့ဒီဘဝရဲ့အကြောင်းဖြစ်တဲ့တဏှာတမှုတဏှာဟာတမှုရိယသစ္စာဖြစ်တယ်ဘဝဟာဒုက္ခဘဝကိုဖြစ်စေတဲ့အကြောင်းတရားအဓိ ပရဏအကြောင်းတရားတဏှာကဒုက္ခတမှုရိယအဲ့တော့တန်လျာတဲမှာဒီဒုက္ခနဲ့ဒုက္ခတမှုရိယဒီနှစ်ခုနဲ့သွားနေတာပဲဖြစ်တယ်အဲ့ဒီဒုက္ခအဆုံးသတ်တဲ့နေရာကတော့နိရောဓဥပိန္နအပဝတ္တိတယ်ဘဝနဲ့ဘဝတဏှာဘဝနဲ့ဘဝကိုဖြစ်စေတတ်တဲ့တဏှာဒီနှစ်ခုချုပ်ငြိမ်းသွားတာအဲ့ဒီနှစ်ခုမရှိတဲ့နေရာ ချုပ်ငြိမ်းတာ၄ပါးပဲဒါကိုစာဝေကျမ်းကမှာဆိုလို့ရှိတယ်ဘဝဟာဒုက္ခသစ္စာဘဝရဲ့အကြောင်းဖြစ်တဲ့တဏှာသည်သမုဒိယသစ္စာအဲ့ဒီဒုက္ခသမုဒိယသစ္စာနှစ်ပါးတို့ရဲ့မဖြစ်ရသည့်နိရောဓသစ္စာဥပိန္နအပ္ပတ္တိနိရောဓအကျိုးလည်းမဖြစ်ဘူးကြောင်းလည်းမဖြစ်ဘူးအဲ့တော့ဥပိန္နအပ္ပတ္တိနိရောဓော တတဥပါယောမေခောအဲ့ဒီနှစ်ခုစလုံးမဖြစ်တာသူ့အတူမဖြစ်တာမဟုတ်ဘူးအကြောင်းတရားကိုကြိုးစားအားထုတ်လို့မေခင်ရှင်ပါကိုကြိုးစားအားထုတ်လို့မေခင်ရှင်ပါဆိုတဲ့အကျင့်တရားကိုကျင့်သုံးသည့်အတွက်ကြောင့်အကြောင်းကိုပယ်ပြီးတော့အကျိုးပါပြတ်သွားတာအကြောင်းကုန်လို့အကျိုးကုန်သွားတာအဲ့ဒါကမေဃသစ္စာလို့ အဲ့တော့ဘဝနဲ့ပတ်သက်ပြီးတော့ဒီသစ္စာ၄ပါးနဲ့ခွဲခြားသတ်မှတ်ရမှာဖြစ်တယ်ခွဲခြားသတ်မှတ်ဖို့ကိုယ့်ကိုယ်အကြံမြင်ဖို့ကိုယ့်ကိုယ်အကြံမြင်သတ်မှတ်ထားရင်ဟုတ်လားကိုရတာတဲ့ဘဝဟာဒုက္ခရတာလားအဲဒုက္ခရဲ့အကြောင်းဟာတဏှာဖြစ်တယ်အဲ့ဒါဒုက္ခနဲ့ဒုက္ခသမုဒိယနှစ်ခုကိုသိခြင်းပဲဒီသိခြင်းဟာအမှန်ကန်သိခြင်းဖြစ်လို့သစ္စာလို့ခေါ်တယ်တကယ်သိတယ်မှန
ဖြစ်ဘူးဆိုတာနိရောဓဒါလည်းအမှန်ပဲအဲ့ဒီအမှန်ဆိုတဲ့နိရောဓကိုရောက်ကြောင်းအကျင့်ကတော့မဲ့ခင်18ပါးအကျင့်တရားပဲဖြစ်တယ်ဒီလိုမျိုးဆိုပြကဒုက္ခဒုက္ခသမုဒိယဒုက္ခနိရောဓဒုက္ခနိရောဓကာမိနိပတိပ္ပရာဆိုတဲ့သစ္စာ၄ရပ်ဆုံးသက်ပြီးတော့ခုနရဟန်း၅ယောက်ကို ဆုံးမတော်မူတာဖြစ်တယ်ပေါ့ကာမဝိတ္တတွေကြံတွေးနေကြတဲ့ကိုရော်တွေကိုဒီဇလန်းနဲ့သင်္ကန်းစာပေးပြီးတော့မြတ်စွာဘုရားကိုကျင်တရားအတွက်ငါတို့ဟာဘယ်သူမှမသိဘူးဆိုတဲ့အနေနဲ့မကောင်းတဲ့အတွေးတွေတောင်မတွေးသင့်ဘူးကိုယ်ရင်ထဲမှာမကောင်းတဲ့အာဟုသူတွေမဖြစ်အောင်ကျင့်သုံးလိုက်တာပေါ့မြတ်စွာဘုရားကဆုံးမသွန်သင်တဲ့အခါအဲ့ဒီယဟန်တော်တွေဟာ အလုံးမြတ်စွာဘုရားရဲ့ပံပိုးကူညီမှုနဲ့အသိဉာဏ်နဲ့ပွင့်လင်းပြီးတော့အလုံးယဟန္တာဖြစ်သွားကြတယ်တဲ့။ယဟန္တာဖြစ်ရောက်သွားကြတယ်။မြတ်စွာဘုရားကဒီစာရကဟောတဲ့အခါတိုင်းစာရကဟောတဲ့အခါမှာတကယ်အဖြစ်ပြက်ဟာဘယ်တော့မှအဖြစ်ပြက်ပဲဖြစ်ဖြစ်ကိုယ်တိုင်ပါဝင်တဲ့အဖြစ်ပြက်တွေဖြစ်လို့
Eri dunga, tita bamoka searo, sea surare, aku taribo drabe, horonga du sea ilokerepo, no? Eri dunga, adinya nesenda senyebi magamu audu malokere, chauna garo, te chalu mobure, ngakurai melu. Ero yinja de, dwee ko si de bokuri. Ngakurai me, tilo dwee ko biro. Amangan sopya kere sura u. Ya sopya di sama. Tilo hoja kere apsipare. Tila ui mandana sa. Kuchin diane. Sekweya. Di jau liya u madana yu jaha dhe. Mibiru po wa dwe. Tenganza ya yu bi. Kupua. Kuchin diya po ma. Tamu tata yi. Cha, adre, kujian dia aku lele je, supi cian suari, macam ni, cincang juga, atau jangan macam ni lu, kuzi kuzi, madabi, kujian dia kau, juga atau nanya, pasi kundari. Shidhya Chham, Shim Phaya, Phaya Rvita Rodhi, Dhamma Adinyam, Yashima Dalin, Nibhan Chandhago, Yamabhyu Naivadojao, Dhamma Adinyam, Yashijayam, Siddhanya Laya, Dhamma Devin, Sin Jinpa, Yulu Jayui, Amada Dhana, Dhamma Dhana, Daya Alurogo, Velu Javago I, Daya Ramyago, Yodhi Limya Swa, Mamma Dada, Ayun Thale, Najaja Vago I, Daya Ramyago, Dadava Vutu, Suzuro Shin, Udoja Vago I, Yane Yaku, Ato Pilo Jaya Do, Ikamu, Ikudo Suzu Di, Nevan Chana I, Ejaon Thao Bang, Chibha Zedari, Ikamu I, Apo Bhaga Go, Ami Epa, Apo Apwa, Siyadamama Savi, Vadu Gavada, Dunna Vyama, Tadva Vyadu'a, Amya Amya, Vinga Vagoi, Kudu Amya, Kodhi Yaja Kondi Shivi, Kusay Nafya, Chanda Jadi, Chija Vade Kondari, Aro, Daja Kamiya, Amiya, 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 Yurong, Yawa, Goro, Saru, Saru, Saru. Aro, Daja Kamiya, Amiya, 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 Yurong, Yawa, Goro, Saru, Saru, Saru. Aro, Daja Kamiya, Amiya, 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 Yurong, Yawa, Goro, Saru.